မြမစီးပွားရေးဖွံ့ဖြိုးတိုးတက်ရေးအတွက်ခင်မီငွေကြေးဝန်ဆောင်မှုလိုအပ်နေတယ်လို့ဆိုပါတယ်။နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဆွဲဆောင်နိုင်ရေးနဲ့ကောင်းမွန်တဲ့ငွေကြေးဝန်ဆောင်မှုတွေလိုနေတာကိုဗန်လုံငန်းလုပ်ကိုင်ခွင့်ရထားတဲ့ UOB ဘဏ်ရဲ့တာဝန်ရှိသူတယောက်ကပြောခဲ့တာဖြစ်ပါတယ်။အဲ့ဒီလိုငွေကြေးဝန်ဆောင်မှုလုပ်ငန်းတွေပိုပြီးအဆင့်မြင့်မြင့်ဝန်ဆောင်မှုပေးနိုင်ရေးအတွက်လည်းပြည်တွင်းဘဏ်တွေနဲ့ဒီပညာဖလှယ်မှုတွေတိုးချဲ့လှုပ်ဆောင်သွားမယ်လို့ပြောပါတယ်။လက်ရှိအချိန်ထိလည်းမြန်မာဘဏ်လုပ်ငန်းအဖွဲ့အစည်းတာဝန်ရှိသူတွေနဲ့ဒီပညာဖလှယ်ရေးဆွေးနွေးပွဲ10ခုအထိလှုပ်ဆောင်ပြီးဖြစ်ကြောင်းကိုလည်း UOB ဘဏ်ကထုတ်ပြန်ထားပါတယ်ရှင်။